မင်္ဂလာပါရခိုင်ပြည်သူပြည်သားများနဲ့တော်လန်ရေးစိတ်ဝင်စားသူပရိသတ်များယနေ့ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာကတော့ရခိုင်ပြည်နယ်တော်လန်ရေးခေါင်းဆောင်ကြီးရခွင့်တပ်တော် AAE စစ်ဦးစီးချုပ်ဗိုလ်ချုပ်ကြီးထွန်းမြတ်နိုင်ပဲဖြစ်ပါတယ်သူ့ကိုရခိုင်ပြည်သူများကချစ်ခင်စွာဗိုလ်ချုပ်ဟုခေါ်ဆိုကြပါတယ်ယနေ့ကျွန်တော်တို့ဆွေးနွေးမယ့်အချက်ကသူ့ရဲ့ကိုယ်ရေးကိုယ်တွေလူမှုဆက်ဆံရေးပုံစံနဲ့ဆုံးဖြတ်ချက်ချမှုလုပ်ငန်းစဉ်တွေပဲဖြစ်ပါတယ်ဒါကိုအသေးစိတ်ရှင်းပြရင်သူ့ရဲ့ခေါင်းဆောင်မှုအရေးချင်းတွေဘလို့ရခိုင်ပြည်ကိုပြောင်းလဲခဲ့တယ်လဲဆိုတာလေ့လာကြည့်ကြရအောင်အရင်ဆုံးဗိုလ်ချုပ်ကြီးထွန်းမြတ်နိုင်ရဲ့နောက်ခံနည်းနည်းပြန်ခြင်းပါတယ်သူက2008ခုနှစ်နိုဝင်ဘာ9ရက်နေ့စစ်တွေမြို့ဘောင်းတွတ်သားစုရက်ကွက်မှာမွေးဖွားခဲ့ပါတယ်အဖေဦးရွှေမြတ်အောင်နဲ့အမိမမြတန်းတို့ရဲ့သားတော်ဆက်ထုကီမောင်နှမ9ယောက်ထဲဒုတိယမြောက်ပါငယ်စဉ်ကတည်းကနိုင်ငံရေးသမိုင်းဥပဒေပညာရပ်တွေစိတ်ဝင်စားခဲ့ပါတယ်စစ်တွေတက္ကသိုလ်မှာနီးပညာဘာသာရပ်တွေသင်ကြားခဲ့ပေမဲ့နိုင်ငံရေးအခြေအနေကြောင့်လက်နက်ကင်တော်လှန်ရေးလမ်းကြောင်းကိုရွေးချယ်ခဲ့ပါတယ်2009မှာအသက်30အရွယ်နဲ့ AA ကိုစတင်တည်ထောင်ခဲ့ပါတယ်အစာပိုင်းလူငယ်26ယောက်ပဲပါဝင်ခဲ့ပြီးမြဲကချင်ပြည်နယ်လိုင်းစာအနီးယာယီဌာနချုပ်မှာစတင်ကတပ်ဖွဲ့ကိုတိစောက်ခဲ့ပါတယ်ယနေ့အချိန်မှာ AA ဟာမြန်မာနိုင်ငံရဲ့အင်အားကြီးမားတဲ့လက်နက်ကိုင်အဖွဲ့တစ်ခုဖြစ်လာခဲ့ပါသည်ယူဆလက်ခံထားတဲ့အမှန်တရားပေါ့ဗျာအဲ့ဒါကတော့ရခိုင်ပြည်မှာဒီရခိုင်စစ်တပ်ရှိတာကလုံးဝတရားတယ်ပေါ့နော်ကျွန်တော်တို့ဒါမျိုးလက်ခံထားတယ်သဘောအခုဗိုလ်ချုပ်ရဲ့ကိုရီကိုသွေးလူများနဲ့ဆက်ဆံရေးဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့ကိုရီကိုသွေးကိုကြည့်မယ်ဆိုပထမဆုံးထင်ရှားတာကသူ့ရဲ့ပညာတတ်ခင်မီပုံစံပါတဲ့သူကစကားပြောအလွန်တည်ငြိမ်ပါတယ်ရင်ကျဲတယ်စကလုံးနဲ့ရွေးချယ်တဲ့အခါတိုင်းတိုင်းပါတယ်မပြင်းထန်ယုံမကဆုံးဖြတ်ချက်တွေကိုလျှို့ဝှက်စွာဆောင်ရွက်တတ်ပါတယ်နိုင်ငံရေးလစ်လာသူတွေအဆိုအရသူကအိမ်မက်မတ်တဲ့တယောက်မဟုတ်ပဲလက်တွေ့လှုပ်ဆောင်တဲ့နိုင်ငံရေးသမားပါရခိုင်ပြည်သူတွေအထက်မျှော်လင့်ချက်တစ်ခုဖြစ်နေပါတယ်ရခိုင်လူငယ်တွေကသူ့မွေးနေ့တွေမှာဆူတောင်းပွဲတွေကျင်းပဂုဏ်ပြုကြပါတယ်ဥပမာ2025နိုဝင်ဘာ9ရက်သူ့အသက်49နှစ်ပြည့်မွေးနေ့မှာရခိုင်ပြည်သူတွေကဆူတောင်းမှုတွေဂုဏ်ပြုပွဲတွေလုပ်ခဲ့ကြပါတယ်သူ့ကိုချစ်ခင်ယုံကြည်မှုရှိတာတွေ့ရပါတယ်လူမှုဆက်ဆံရေးအရာဗိုလ်ချုပ်ကရခိုင်ပြည်နယ်အတွင်းလူမျိုးစုံနဲ့ဆက်ဆံတတ်ပါတယ်ဥပမာ2025စက်တင်ဘာမှာမောင်နှုံးမြို့မှာမွတ်စလင်အတိုင်းဝိုင်းနဲ့တွေ့ဆုံခဲ့ပါတယ်ရိုဟင်ဂျာသို့မဟုတ်ဘင်္ဂါလီတွေရဲ့ပြန်လည်နေရာချထားရေးကိုနိယာမအရာထောက်ခံပါတယ်ရခိုင်ပြည်နယ်အတွင်းလူမျိုးစုံရဲ့လူအခွင့်အရေးနဲ့နိုင်ငံသားအခွင့်အရေးတွေကိုဥပဒေနဲ့အညီအတိအမှတ်ပြုရန်လိုအပ်တယ်လို့အင်တာဗျူးတွေမှာပြောခဲ့ပါတယ်သူ့ရဲ့ဆက်ဆံရေးပုံကငြိမ်းချမ်းရေးနဲ့တရားမျှတမှုကိုဥတည်ပါတယ်ရခိုင်ပြည်သူတွေကသူ့ကိုလေးစားယုံကြည်ကြပါတယ်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့ဆွဆွဲချက်တွေချားမှာပင်သူ့ရဲ့ယုံကြည်မှုကဆက်ရှိနေပါတယ်သူ့ရဲ့ကိုရီကိုသွေးမှာအဓိကထင်ရှားတာကပညာတတ်ခေတ်မီဖြစ်မှုပါပညာရေးနောက်ခံရှိတာကြောင့်သမိုင်းဆိုင်ရာအချက်အလက်တွေကိုအခြေခံပြီးဆုံးဖြတ်တတ်ပါတယ်ရခိုင်ပြည်ရဲ့ရာစုနှစ်များစွာကြိုးပမ်းခဲ့တဲ့လွတ်လပ်ရေးအိမ်မက်ကိုလက်တွေ့ဖြစ်လာစေရန်ကြိုးပမ်းနေပါတယ်သူ့ရဲ့မိသားစုဘဝမှာလည်းဇနီးနှင်းစာဖြူနဲ့သားသမီး2ယောက်စောပြည့်တင်မြက်လင်းစံရှိပါတယ်ချင်းညီနောင်ကောင်းဆောင်မင်းနဲ့တွေ့ဆုံချိန်မှာပူးပေါင်းဆောင်ရွက်ရေးကိုဆွေးနွေးခဲ့ပါတယ်ကရီနီအမျိုးသားကာကွယ်ရေးတပ် KNDF ဒုတိယစစ်ဦးချုပ်မာဝီကသူ့ကိုလေးစားတယ်လို့ပြောခဲ့ပါတယ်သူကပြည်နယ်တစ်ခုတည်းအတွက်မဟုတ်ပဲတနိုင်ငံလုံးရဲ့အကျိုးကိုကြည့်တယ်လို့ဆိုပါတယ်တိုက်ကြမှာပဲလေကျွန်တော်တို့ကတော့စီရင်နဲ့အသာယူပြီးမှနိုင်ငံရေးအညှိမယ်ဗိုလ်ချုပ်ရဲ့ဆုံးဖြတ်ချက်ချမှုဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့ဆုံးဖြတ်ချက်ချမှုပုံစံကအလွန်ဗျူဟာဆန်ပါတယ်သူကအတိတ်ခေါင်းဆောင်တွေရဲ့ရှုံးနိမ့်မှုတွေကိုလေ့လာပြီးသင်ခန်းစာယူတတ်ပါတယ်ဥပမာရှီးရခိုင်ခေါင်းဆောင်တွေရဲ့ရှုံးနိမ့်ချက်တွေကိုလေ့လာပြီးအဖွဲ့အစည်းတည်ဆောက်မှုစစ်ရေးနဲ့နိုင်ငံရေးဗျူဟာတွေကိုချမှတ်ခဲ့ပါတယ်သူ့ရဲ့ဆုံးဖြတ်ချက်တွေကဝေဖန်တွေးခေါ်မှုဗျူဟာဆန်တွေးခေါ်မှုနဲ့တရားမျှတမှုအပေါ်အခြေခံပါတယ်Federal Democracy ပြည်ညင်မထွက်ပေါ်မချင်းမြန်မာနိုင်ငံကလမ်းပြောင်းနေမယ်လို့သူယုံကြည်ပါတယ်အဓိကဆုံးဖြတ်ချက်တစ်ခုကရခွင့်တပ်တော်တည်ထောင်ရေးပါ1998မှာအမျိုးသားညီညွတ်ရေးပါတီပါဝင်ရန်စီစဉ်ခဲ့ပေမဲ့ခေါင်းဆောင်ကွယ်လွန်ခဲ့တာကြောင့်ရွေးချယ်ခဲ့ပါတယ်2009မှာ AA ကိုတည်ထောင်ချိန်ကကချင်ပြည်နယ်မှာကြောက်စိမ့်တူးရင်ရခိုင်ဘိုးလာဘာသာလူငယ်တွေကိုစုဆောင်းခဲ့ပါတယ်
နှစ်ပေါင်းများစွာလေ့ကျင့်ရေးမဟာမိတ်ဖွဲ့ရေးနဲ့စစ်ရေးဖြူဟာတွေနဲ့ AA ကိုအင်အားကြီးလာစေခဲ့ပါတယ်။ညီနောင်တောင်းဖွဲ့ Three Brotherhood Alliance မှာပါဝင်ခဲ့ပြီး2023-2025 ကာလမှာရခိုင်ပြည်နယ်မြို့နယ်အများစုကိုထိန်းချုပ်နိုင်ခဲ့ပါတယ်။2025 ဇွန်မှာမွေးရက်မြေရခိုင်ပြည်ကိုပြန်ရောက်ခဲ့ပါတယ်။နောက်ထပ်ဆုံးဖြတ်ချက်ကနိုင်ငံရေးရည်တည်ချက်ပါ။တော်လန်ရေးကိုထောက်ခံပေမဲ့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တတိထားဆက်ဆံပါတယ်။စစ်အာဏာရှင်စနစ်ချုပ်ငြိမ်းရေးနဲ့ရခိုင်နိုင်ငံတော်တည်ထောင်ရေးကိုရည်မှန်းပါတယ်။အင်တာဗျူးတွေမှာရိုဟင်ဂျာပြဿနာကိုငြိမ်းချမ်းရေးနဲ့ဖြေရှင်းရန်ပြောခဲ့ပါတယ်။မူရစ်စေဆွဆွဲချက်တွေကိုမူရစ်စေမှုဆွဆွဲချက်တွေကိုပြင်းပြင်းထန်ထန်ကင်းချက်ခဲ့ပါတယ်။တမတော်ကောင်းဆောင်တွေကိုကောင်းကောင်းရှုံးတက်ရန်တိုက်တွန်းခဲ့ပါတယ်။ဒါကသူ့ရဲ့ပညာရှင်ဆန်ဆုံးဖြတ်ချက်ကိုပြပါတယ်။စီရေးဆုံးဖြတ်ချက်တွေမှာလည်း pragmatic တွေးခေါ်မှုကိုအသုံးပြုပါတယ်။တော်လန်ရဲ့အတွင်းပုံကန်တူတွေဖြစ်နေပေမဲ့အနာဂတ်အစိုးရလိုတွေးခေါ်ရန်လိုတယ်လို့ပြောခဲ့ပါတယ်။မဟာမိတ်ဆက်ဆံရေးမှာမူဝါဒအရညီညွတ်ပေမဲ့လှုပ်ဆောင်ပုံကပြောင်းလဲနိုင်ပါတယ်။ဥပမာ MNDAA နဲ့တရုတ်ဆက်ဆံရေးပြောင်းလဲမှုတွေကိုထည့်သွင်းစဉ်းစားပါတယ်။စစ်ကောင်စီရဲ့ထိုးစစ်ကိုတံပြန်ရန်ချင်းညီနောင်နဲ့ပူးပေါင်းခဲ့ပါတယ်။ AA ရဲ့ထိုးစစ်မှာစစ်ကောင်စီကလူမျိုးရေးဘာသာရေးပြိပက္ခဖန်တီးခဲ့တာကိုသတိပြုခဲ့ပါတယ်။နောက်ထပ်ဥပမာကရခိုင်ပြည်နယ်ကိုတခုတည်းပြည်နယ်စနစ်နဲ့အုပ်ချုပ်ရန်ဆုံးဖြတ်ချက်တာ2024စက်တင်ဘာမှာဒီဆုံးဖြတ်ချက်ကိုကြီးညာခဲ့ပါတယ်။ဒါကသူ့ရဲ့ရည်မှန်းချက်ဖြစ်တဲ့ငြိမ်းချမ်းတဲ့ရခိုင်ပြည်တည်ဆောက်ရေးကိုပြပါတယ်။သူကနိုင်ငံတကာမဟာမိတ်တွေနဲ့လည်းဆက်ဆံတတ်ပါတယ်။ရခိုင်ပြည်ကိုတီးခြားပြည်နယ်တစ်ခုထိစေရန်သို့မဟုတ် Confederate ရေးမှာပါဝင်ရန်ကြိုးပမ်းပါတယ်။သူ့ရဲ့အောင်မြင်မှုကခြေရင်းနဲ့ပွဲဆောင်မှုမဟာမိတ်ဖွဲ့မှုနဲ့ဒေသအုပ်ချုပ်ရေးတည်ဆောက်မှုကနေလာပါတယ်။ဗိုလ်ချုပ်ထုံးမြတ်နိုင်ရဲ့ကိုရီကိုသွေးနဲ့ဆုံးဖြတ်ချက်ချမှုတွေကရခိုင်ပြည်ရဲ့တော်လှန်ရေးကိုအင်အားပေးနေပါတယ်။သူကရခိုင်လူမျိုးတယောက်တည်းရဲ့ခေါင်းဆောင်မဟုတ်ပဲတနိုင်ငံလုံးရဲ့ယုံကြည်ချက်ရှိတဲ့နိုင်ငံရေးသမားဖြစ်လာရန်ရွေးချယ်ရမယ်လို့ဆိုပါတယ်။သူ့ရဲ့ခရီးလမ်းကရခိုင်လူမျိုးရဲ့လွတ်လပ်ရေးအိမ်မက်ကိုလက်တွေ့ထစ်လာစေရန်အရေးပါပါတယ်။ရခိုင်တပ်တော်ဟာမျောလင်းချက်တစ်ခုဖြစ်လာခဲ့ပြီဖြစ်ပါတယ်။အနာဂတ်မှာငြိမ်းချမ်းတဲ့တရားမျှတတဲ့ရခိုင်ပြည်တည်ဆောက်နိုင်ရန်ဆက်လက်ကြိုးပမ်းနေစေပါ။